ကိုဖြူကြီးကိုကန်ကောကဲဒီတကဘုရားတကဘုရားအမဟုတ်ကဲ့အားလုံးကိုကျွန်တော်ညီလေးစိန်ဝင်ချင်းကဂုံပြူတီးလေးနဲ့လက်ခံဂုံပြူပေးပါမယ်ဟုတ်ကဲ့ခဗျာဂုံပြူတိုက်သောပုဂ္ဂိုလ်ကိုဂုံပြူချင်းဟာမင်္ဂလာတပါမင်္ဂလာပါခဗျာဟောဒီကနေ့ပွဲရတော့အထူးပဲပြောစရာမလိုပါဘူးမှန်ပါဗျာကျင်းတဲ့ဘုရားတကဘုရားအမတွေလည်းတာရုခေါ်ပါတယ်တာရုပါဗျာတကယ်တာရုခေါ်ပါတယ်နော်စေတနာတရားတရားအင်မတန်ကောင်းပါဟုတ်ကဲ့ဒီပွဲရောက်ရတဲ့ရည်ရွယ်ချက်ကမပြူကြောင်မူရောက်လာတာပါ။ဘာကြောင့်ကျွန်တော်မှမင်းတို့လိုက်ခဲ့ကြအောင်တဲ့။ဟုတ်ကဲ့။ဒါကျွန်တော်ညီလေးကိုကျွန်တော်တို့ပါရမီဖြည့်တယ်။မှန်ပါဗျာ။ပါရမီဖြည့်ဦးနေလား။ဟောဒီကနေ့လူတန်းနဲ့တီကြတဲ့ဘုရားတီကြတဲ့ဘုရားတကဘုရားအမတို့ရဲ့ဒါနသပင်ပွဲမှာကျွန်တော်တို့ရဲ့လာရောက်ပြီးတော့ပါရမီဖြည့်တာ။မှန်ပါဗျာ။စီနာကောင်းဗျာ။ကောင်းတယ်လွန်တယ်။မနှမြုံရဲရုံးတယ်။ဟိုးတို့လူတကလူမကြီး။ဟာတို့လူမကြီးမပြူဆိုညနေကျွေးမွေးနေတာ။ပြောစမ်း။လူတာပြောစမ်းလူတာပြောစမ်း။ဟိုးသူကိုယ်တည်းခေါတို့ကိုပြန်သွားလိုက်လာလိုက်သွားလိုက်လာလိုက်။ပြီးတော့လီမနှမြုံရဲရောတာလုံးနဲ့လုံးနဲ့ကျွေးတာဗျာကျွေးတာမနှမြုံမနှမြုံဟုတ်ပါခုနတော့မတ်ဖြူတက်နေလို့တဲ့ဝိုင်းနေနေကြတာဘာဖြစ်လို့တော့ခါဇွန်တချောင်းပျောက်သွားလို့ဒီတော့ဖျားနေတဲ့ကြောင်းနေဗျာဒီဇွန်လေးပျောက်တာငိုရလားလို့အဲ့ဒါကဘိုးဝါပိုင်အမွေးနေဇွန်ဆိုထိမ့်သိမ့်ထားတာဟောဒါလည်းရှိတယ်နော်စူးကြရင်ကလေးတွေသေချာမှာနော်စိန်ဝမ်ချိုင်းမယ်ချာလို့မာချာမာကြီးလို့သေချာမှာတော့များတော့လေကလေးကလေးနဲ့ရန်စူးမချခိုင်းနဲ့ဘာဖြစ်လို့တချို့ကလေးတွေကလက်ပေါက်ကတ်တယ်လက်ရီကပတ်စံကိုမလွတ်ချင်ဘူးဘလို့လို့ခိုင်တို့လူရှင်တို့လက်ထက်ရောက်ကိုမလွတ်တော့ဘူးသူကကင်ရတာအကြာကြီးပဲသူကလွတ်မှလားကိုကယူရမှလားအဲ့လိုတွေလည်းပြစ်တတ်သေးတယ်ဒါနဲ့မင်းကမယူဘူးတာယူတာပေါ့စွဲလူပြစ်တာပဲကင်ကြီးလေးနားကိုကြီးကြီးဒီကကြတော့ဟလာကျွန်တော်ရေဖះရတာဖះမာဒီအားလုံးကိုကျွန်တော်သချင်းတစ်ပုံနဲ့ဂုံပြုတ်မယ်ဗျာဟုတ်ပြီဗျာဒီတော့နေငယ်တော့ဖတ်ပြီးရောဟုတ်ကဲ့ဟိုကျွန်တော်တို့လေဖះရတာဖះမာဒီအများတော့ဘသူတွေလဲလို့ဟုတ်အမဖိတ်စာလေးရှင်ပေးအောင်ဆိုငါမောင်နေမင်းအမင်းသားချထားလိုက်တော့ဆိုတော့ကိုကလည်းရှိသမျှဖះရအကုန်ပတ်ဘူးပါလားအဲပတ်ဘူးတော့ငါမကတော့ခဲ့တာဆိုလို့လေးယောက်ကြံခဲ့တာဘသူတွေလို့ဘလူကြီးလေးကောင်ဒီနားရောက်တဲ့သူတို့ကြံတော့တာမကတော့အနေနဲ့ဆိုကိုကကြိတ်ပြီးတော့ဆဲနေတယ်မပါတဲ့တော့အဲ့တော့ဒီကနေ့ဖះရတကဖះမမဖြစ်ကြကုန်တော့မောင်နှံခုနှစ်ပေါင်းစူတောင်းပြီးနေကြုံဖះကြီးကိုတီထမ်းကြတဲ့ပုဂ္ဂိုလ်များကတော့ဦးရဲဝင်းစန်းဒေါ်မင်းမြင့်ထေးဒေါ်ခင်မဟန်ဒေါ်သိန်းသိန်းဝင်းဦးရဲဝင်းတင်ဒေါ်စပင်ဒေါ်ခင်မူဦးချစ်ကိုဒေါ်နွဲ့နွဲ့မူဦးချစ်ကျော်ဝင်းဒေါ်စန်းစန်းဝင်းဦးမျိုးလင်းဒေါ်ဖြူမာစိုးအပေါင်းပါအားလုံးပေါ့ဟုတ်ကဲ့ဖတ်ချင်လို့ဖတ်တာမဟုတ်ပါဘူးဘာဖြစ်လို့လဲစူချမ်းရမယ်သူမေ့နေမှာစိုးလို့ပါอ๋อดาโดดาสิ้นยิ้มชื่อแล้วโดดาโตทูပြောจําไม่รู้โอเคดาတော့กูပြောยี่เอกูกังเอาล่ะมောင်นันคุณบองโอเคนกยุงพยาตีท้าจ้ะเนี่ยพยาตะกาพยามาดิบามามาครับสันยิสุต้องพี่นกยุงพยากูตีท้าจ้ะเนี่ยพยาตะกาพยามาเนี่ยผิดต้องหอกพยาไดกาจีอุญูจีพยาไดกามาจีดอลลาวินตะมีพี่ดิกูเม็ดตูแทมันนีนีวินชวยต้าพี่ดิมောင်ฉิกูกูวินมีพี่ดิมောင်ตอบงญันมောင်ตวินบงขั่นพี่ต้าตะสุรุบ่โอเคโหมะธรรมธรรมสัจจังဘုရားရုပ်ပွားစင်းတို့တော်နေပင်ဆက်ဝကိ၅ပါးတို့ကုသိုလ်ရှင်ကတော့ကျွန်တော်တို့ရဲ့ဘုရားတိုင်ကကျွန်တော်အခုကိုမျိုးလင်းတို့ကျွန်တော်အမမဖြူမဆိုးတို့ပေါ့ဟုတ်ကဲ့နော်ထိုမှတပန်းဒီဘက်ကစင်းတို့တော်များကိုပူဇော်ထားတဲ့ပုဂ္ဂိုလ်ကတော့ဘုရားတိုင်ကကြီးဦးချစ်ကိုဘုရားတိုင်ကမာကြီးဒေါ်နွဲ့နဲ့မူတို့မိသားစုပေါ့ညီလေးဟုတ်ကဲ့အဲ့တော့အားလုံးကိုငါညီလေးတက်ဆွမ်းတဲ့ဂီတနဲ့ဂုံပြူတင်ဆက်ပြီးပါခေဒီကကြတော့ကိုကြီးညီလေးဟလာကျွန်တော်ရဲ့မဖြူမဆိုးကိုတိုင်းဟလာတီဆိုခိုင်းတဲ့သင်းလေးတစ်ပုဒ်ပေါ့နော်ဟုတ်ကဲ့ဒါလေးကတော့ကျွန်တော်ကပွဲလေးကအနီးကပ်စီစဉ်လိုက်ရတဲ့အတွက်ဒါကြတော့ကျွန်တော်နောက်ကနေပြီးတော့စတေကလေးဖွင့်ပြီးတော့ဒီဆိုပေးပါမယ်ဟုတ်ပြီဒါလေးကတခြားလေးဂုံပြူချင်းလို့ပါနော်ပေါ့ပါပေါ့ပါပေါ့ပါဒီတော့ကျွန်တော်ရဲ့ကျေးဇူးရှင်ဟလာဖရားတကဖရားမကျောင်းတကကျောင်းမတွေကိုဒါစီဝင်ချိုင်းကသင်းလေးတစ်ပုဒ်နဲ့ဂုံပြူပါရစီဟုတ်ပြီဟုတ်ကဲ့နော်ဟုတ်ကဲ့ဗျာကျေးဇူးသင်းလေးကတော့တချာမာတစိမ့်ကြောက်တော်ကြီးဖရာလူမြည်ရပါတယ်ဗျာဟုတ်ကဲ့ဗျာဟာလီစကြည့်မယ်နော်ဟုတ်ပြီကန်ကောင်းကြီးဒီလေးတို့ကလူတကလူမမိသားစုဖရာတကဖရာမနော်ကျွန်တော်တို့မိသားစုလူတွေကိုဟုတ်ကျုံတာစုခေါ်ပါတယ်ဗျာဟုတ်ပြီအကန်ကောင်းကြီးကိုကြီးငါလည်းကြုံလို့ကြွားလာအောင်မေဟာကြွားမှာဟာငါလည်းဖရာတည်ပြီးပြီအဖေတော်ကဘာကဖရားတကကြီးဖြိုးကြီးဖြိုးကြီးဖရားတကကြီးဆိုငါပဲဟုတ်တလားသူ့တော်မင်းချာဆေးမကောင်းဘူးကွာဘာဖြစ်တော့ငါတည်ထားတဲ့ဖရားဌာပနာဖောက်ခိုးလို့ကိုရာကိုကကိုရတော့ငါခိုးတာကိုတည်နေဖရားကိုဌာပနာဖောက်နေသည်ငါတည်ထားပါဘုံမလဲဒီဘာတော့သဲပုံစီအမလေးအဲ့လိုကုသိုလ်တရားပြောကြည့်သူကံကောင်းအေးရှမ်းလို့မြတ်စူးကြအမတို့
ဒီမှာချိန်တာနဲ့တပေါင်းနဲ့လည်းလကားမပြည့်ဘူးဟုတ်ကဲ့ဘာလို့လဲငါတော့နေနေလကားမပြူချင်းနေပါစံလကားမပြည့်ဘူးကံကောင်းကဖျားကြီးနားမှာနေတာပါဟုတ်တယ်မာမျက်မှုနီဖျားကိုမနဲ့လေးနိုင်ထိုးတာနဲ့အမြဲတမ်းပန်း၃တောင်မှ၃တောင်အမြဲကတ်လူပါတယ်ပလီယာကိုကံကောင်းပါတို့ဗျာပါတို့ပါတို့ညံပါတို့ခေါ်မနေနဲ့ဟာဘာဖြစ်လို့ဟာအဲ့ပန်းတွေလေးကြိုက်လားအိုးအဲ့ကံအဲ့ပန်းတရားမင်းသူကတလင်ကွ
တက်ကြမာရစိ Oh, my God.
ပါဝင်လူတိုင်းညတဲ့ပုံကိုအားလုံးကျွန်တော်ညီလေးစိန်ဝမ်းချိုင်းမှာဒီတေးချင်းလေးတစ်ပုံနဲ့ခါတော့ပြပါသည်ဟုတ်ကဲ့အဲ့တော့ဒီကကိုပြောရည်ကိုကန်ကောင်းကျွန်တော်ညီလေးတချင်းတစ်ပုံဘုံမြင့်တင်ဆက်ပါဟုတ်ကဲ့ဒါကတော့မြို့မြို့ကြွလေးနော်ဟုတ်ကဲ့အဲ့တော့ကမယ်ဆိုရင်ကလို့လည်းရသေးတယ်ဟုတ်ပါဗျာနော်ဘာလို့လဲဆိုမြို့ကြွချင်းလေးတစ်ပုံဟုတ်ကဲ့ဟုတ်ကဲ့အဲ့
ဟုတ်နော်အဲ့တော့စိန်ဝင်ချင်းဝင်ချင်းတို့ပြီနေတချင်းရနာမည်ကဘာများပါလိမ့်အလူအောင်ပွဲတဲ့ဟုတ်ကဲ့ကဲတော့ညီလေးမရှိဗျာကိုကံကောင်းကြီးညီလေးကိုဖြိုးကြီးညီလေးဟာလာစုရီလဲချထားပါတယ်ဟုတ်ပါဒီတော့ဦးရဲဝင်းဆန်းတဲ့ဒေါ်မြင့်မြင့်ထိမိသားစုမှာဒါစိန်ဝင်ဆိုင်မင်္ဂလာဆိုင်ဖွဲ့အားစုတော်ဝေးတသိန်းကျက်လာရောက်ချီးမြှင့်ထားပါတယ်ဟုတ်ကဲ့ဗျာဟာလာကဲဒီတော့ကျွန်တ
Jesus ni, ala cina ye, milongan sini, alam ye Jesus jang, cina, yau si kejim cipari. Okay dia, no, dia, cina ye, payah lah, payah mami ye, lulu mengelap wajiga, awmian jenle ni bi no, apa ini, hala, apa, dah jang mulu, dah semua cina, cina ye, cina ni, mubah dah cina bongne kumbi bayasi, hobi, mana mui masih ye, sains ya, cina ye aku, tak tu, kumin tu kita pita bari. Okay, oh, ini mui. ก็ท่าเรือหามีลาชาลาลูกอะไรมีอะไรชาลูกอยากได้ตลาดหันยิ่งลูกแกดีก็ตัวเช่นตัวเช่นเลี้ยมีก็โอเคลูกเอาไว้ลูกมีอะไรก็มีอย่างนี้ก็เอาละเซ็งวันเช่นที่สุดเช่นนี้ก็โอเคลูกเอาไว้เด็ดลูกเอาไว้เด็ดทำไมดูดูแลกาลูกอย่างนี้เนาะเฮ้ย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  ดูเย่อองเว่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 
Gubeng oh. Tangano. Jono nyili muwen chin bo gini. Okay. Alu ong mwe so ti chili ba. Ba ba bya. No. Okay. Dali ne phya daga phya ma. Pi ta de su a lo. Okay. Gung pyu lai da ba. Ba ba bya. Okay. Eh no. Bo pyu yi. Gubeng oh. A chain shi gai long da sai. Ba ba. A chain shi lo long da thong me.